အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ပန်ဒူညီနောင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှိရှိတုန်းကဝနာဝဆာတိုင်းမှာပန်ဒူဘရင်အုပ်စိုးခဲ့တယ်။ပန်ဒူဘရင်မှာသားတော်၅ပါးရှိပြီးအဲ့ဒီသားတော်၅ပါးကိုပန်ဒူညီနောင်လို့ခေါ်ကြလို့ရှိတာပေါ့။ပန်ဒူဘရင်ကြီးနဲ့ရွာဆန်သွားတဲ့အခါပန်ဒူဘရင်ကြီးရဲ့ညီတော်ကောလူသားကပန်ဒူညီနောင်လေးကိုတာဝန်ယူဆောက်ရှောက်လာခဲ့။သူ့ရဲ့သားတော်တွေနဲ့အတူပြိုးထောင်လာခဲ့တာပေါ့။ပန်ဒူဘရင်ရဲ့ညီတော်ကောလူသားမှာချိုးရင်ချက်တခုတော့ရှိနေခဲ့တယ်။အဲဒါကတော့မျက်လုံးကွယ်နေခြင်းပဲပေါ့။ပန်ဒူညီနောင်ဟာသူ့တို့ရဲ့ညီနောင်ဝန်ကွယ်ရီထက်အများကြီးတာခဲ့တယ်။နှလုံးရည်ရောလက်ရုံးရည်မာရောပေါ့။အဲဒီလိုတာတဲ့အတွက်သူ့တို့ရဲ့သွေးချင်းကောလူသားညီနောင်တွေကအတော့ကိုမကြင်မနဲ့ဖြစ်မိတယ်။ကောလူညီနောင်တွေရဲ့မုန်းတီးမှုကိုခံရတယ်။သူတို့အရွယ်ရောက်လာပြီးပညာဆုံးလင်းတဲ့အခါမှာကောလူဘရင်ကပြိုင်ပွဲတစ်ခုကျင်းပဖို့စီစဉ်တယ်။အဲ့ဒီပြိုင်ပွဲကိုမြို့ရွာစနပုံးအရရက်ကလူတွေလာရောက်ကြည့်ရှုကြတယ်။အဲ့ဒီပြိုင်ပွဲမှာပန်တို့ညီနောင်တွေပဲအနိုင်ရခဲ့တယ်။ဒုတိယအကိုဖြစ်တဲ့ဘီနာဟာခွန်အားကြီးမှလွန်လာတဲ့သူကိုဘယ်သူမှမရှင်နိုင်ခဲ့ဘူး။သူနဲ့ကောလူသားညီနောင်ကအကြီးဆုံးအကိုနဲ့ဆုံတဲ့အခါမှာတိုက်ပွဲဟာဆင်တွေတိုက်ခိုက်နေတာတလောက်ပြင်းထန်သွားတယ်။သူတို့နှစ်ဦးကိုအတင်းဆွဲဖြင့်ခဲ့ရတယ်။ပန်ဒူညီထွေးဖြစ်တဲ့တန်တာကတော့စစ်ရထားမောင်းတဲ့နေရာမှာလေးဖြစ်တဲ့နေရာမှာရဲ့ပြိုင်ဘက်ကင်းခဲ့တယ်။အဲဒီလိုတုံသားရဲ့စွမ်းရည်ကိုပရိသတ်တွေတောင်းတောင်းဖျက်ဖျက်ဩဝါပေးနေတဲ့အချိန်မှာလူစိမ်းတယောက်ကပြိုင်ကွင်းထဲကိုဝင်လာပြီးတုံသားကိုစိန်ခေါ်လိုက်တယ်။အဲဒီလူဟာရွှေအတိနဲ့ပြုလုပ်ထားတဲ့တန်ကိုကျက်အင်ဂျီကိုဝတ်ဆင်ထားပြီးရွှေနှခင်းတွေဆွဲထားခဲ့တယ်။အဲဒီလူစိမ်းဟာနေနတ်ဘရင်ရဲ့သားတော်ပရိသားလို့ခေါ်ဆိုကြတယ်။သူတို့ပြိုင်ပွဲကွင်းမှာစွမ်းရည်ပြခွင့်ပေးလိုက်တာပေါ့။အတော်စွမ်းရည်ထမြက်မှန်ပေါ်လင်းလာတယ်။အဲဒီထက်ပရိသားကစွမ်းရည်ပြချိန်မှာကောလူသားညီနောင်တွေဟာပရိသားနာကိုအပြေးလွှားချင်းကပ်ကြပြီးသူတို့ရဲ့ရန်သူတွေဖြစ်တဲ့ပန်ဒူတွေကိုတုတ်တင်ပြေးရေးမှာကုညီဖို့ပန်ကြတယ်။သူတို့ဟာပန်ဒူနဲ့ပရိသားတို့ရှင်ပြိုင်တိုက်ခိုက်ဖို့အစီအစဉ်လုပ်တယ်။ဒါပေမဲ့တိုက်ခိုက်ဖို့အချိန်မရခင်မှာပဲနေဝင်ပြီးမိုးချုပ်သွားတာကြောင့်မတိုက်ခိုက်လိုက်ရတော့ဘူး။ကောလူသားညီနောင်တွေဟာပန်ဒူညီနောင်ကိုမုန်းတီးလို့တဲ့အတွက်သူတို့ကိုနယ်နေပစ်ဖို့သူတို့ဖခင်မျက်မမြင်ကောလူသားဘရင်အိုကြီးကိုတိုက်တွန်းလို့မကတိုက်တွန်းလာတဲ့အတွက်နောက်ဆုံးဘရင်ကြီးလည်းတားတော်ရိအလိုကြောင့်ပန်ဒူညီနောင်ကိုနယ်နေလိုက်တယ်။ပန်ဒူညီနောင်ဟာတောအိမ်ရံမှာတစ်သားအင်္ဂလိပ်တစ်လုံးတည်ဆောက်ပြီးနေထိုင်ကြတယ်။ဒါပေမဲ့သူတို့ကိုနန်းလူမဲ့သူတွေအဖြစ်မြင်ပြီးအပြတ်မမနာအနှောက်ယှက်ပေးနေတဲ့ကောလူညီနောင်ရဲ့လက်ကတော့လွတ်အောင်အကြံထုတ်ပြီးတော့အကောင့်ထဲပေါ်ရတာပေါ့။တညမှာဘီနာဟာသူတို့ရဲ့အင်္ဂုမီးတင်ရှို့လိုက်ပြီးသူနဲ့ညီနောင်အားလုံးခြေရလက်ရဖျောက်သွားကြတယ်။လူတွေကတော့သူတို့သေးပြီလို့မှတ်ထင်နေကြတာပေါ့။အဲဒီလိုတက်သည့်ပြောင်မြောက်စွမ်းရည်ဆက်မြန်လာတဲ့သူရဲကောင်းလေးတွေစုံပါသွားတဲ့အတွက်ပြည်သူလူထုကအတော့ကိုစိတ်မကောင်းဖြစ်မိကြတယ်။ဒါပေမဲ့ကောလူသားညီနောင်တွေကတော့အင်မတန်အားရကျဉ်းနေကြကြတာပေါ့။အဲ့ဒီအချိန်မှာပန်ဒူညီနောင်ဟာဝေးကွာလာတဲ့မြို့တော်ကြီးစီကိုခြေသလုံးအိမ်တိုင်းသမားတွေလိုပုံဖြက်ပြီးခရီးနေခဲ့တယ်။တနေ့တော့နေမြင့်ချင်းနီးကပ်နေတဲ့သူပါဒီနိုင်ငံမှာသူပါဒီဘရင်ကြီးဟာလှပလာတဲ့သမီးတော်အတွက်အိမ်တောင်ဘက်ရွေးချယ်ပွဲကျင်းပနေကြောင်းသူတို့ကြားလဲရတယ်။အဲ့ဒီပွဲကိုတရတဘာသောလူမျိုးတွေကိုဖိတ်ခေါ်ထားတယ်။ပြန်ပွဲကျင်းပပြီးလက်ရွေးစင်ရွေးချယ်မယ်ပေါ့။တိုင်းနိုင်ငံတလွားသားမကပီချားရချားကမင်းကြီးမင်းသားတွေပါရောက်ရှိခဲ့ကြတယ်။ဘရင်သူပါတီဟာပန်ဒူညီနောင်တွေလက်ဆန်းထက်တဲ့အတွက်ဒီလိုခေကာလာကောင်ကိုအမတ်ရပြီးတုံနာလိုတမတ်မျိုးတယောက်ကိုလိုလာတောင်းတာနေမိတယ်။သူပါတီဘရင်ဟာတာမန်လူတွေလေးညို့တော်မတင်နိုင်အောင်ကြီးမားတမန်လာတဲ့လေးတစ်စင်ကိုပြုလုပ်လိုက်တယ်။အဲ့ဒီလေးညို့ကိုတင်ပြီးတော့ပြစ်ခတ်နိုင်တဲ့သူကိုသူ့သမီးရောနဲ့ပေးစားမယ်ပေါ့။ဒါနဲ့အဲ့ဒီလေးနဲ့ပြစ်ဖို့ပြစ်မှတ်ကိုလည်းထောင်းလိုက်တယ်။အဲ့ဒီပြစ်မှတ်ကတော့အင်မတန်ရှည်လျားတဲ့ဝလုံးထိန်မှာရဟတ်ဘီးလေးတစ်ခုတင်ထားပြီးအဲ့ဒီရဟတ်ဘီးရဲ့အတွင်းမှာရွှေငါးလေးတစ်ကောင်တင်ထားတယ်။လေးတင်မိုးစူးစားတဲ့လူတိုင်းအရှုံးပေးလိုက်ရတာကြီးပဲ။တချို့ကလေးတင်မိုးစူးစားရင်းနဲ့ပဲအားပြတ်ပြီးလဲကျသွားတယ်။အဲ့ဒီနေရာမှာပဲတာမန်ခြေသလုံးအိမ်တိုင်းသမားပုံစံဖန်ထားတဲ့တုံသားဟာရှေ့ကိုထွက်လာပြီးဖျားတွေကိုဆူတောင်းမြေတောက်ပို့သားလိုက်တယ်။နောက်လေးညို့တင်လိုက်တာပေါ့။နောက်ပြီးရဟတ်ဘီးကိုဖြတ်ပြီးမြားငါးချက်ပစ်လိုက်တာရွှေငါးလေးကိုဓာတ်ရိုက်ထိမှန်သွားပါလေဟော
第一道都把地不营业的米肉把它哈明了办公我告诉来比了东大爷来比嘛说比来的。而地路办公说比来的呢这样的明年明大瑞哦哦这这片多咋里哟。新夜秋天来的七的龙一奶而且一年没地要过兄弟亚拉过没看没夜奶片多咋里。他呢东大哥玩玩大开到都你闹你嘞这间大帅头皮这你的牛天呢苦干来咋啦不你能啊我也带开幕刚龙的一段脑中昂为看亚比到那里老怕的路的米国亚西来的。脑比都如也将这米国地拉的一段都如果你在亚马没有比亚地比你太会比来的。他呢都如哈你干的口碑吗东大虽然没有个理由地来的。都如没有理哈没嫁给妈呗但也得会一刚中一段心中一追话中没有个理由拉的。老爸为啥的办无言的来一面比亚地给的。半路你闹那个娘别娘阿汤面送皮的为啥地个不应一片欧洲的而里路半路你闹那牛别的比你咋来说的的哈高路大你闹那也拿过飘大巴里哟记得半路你闹那个来开斗阵来面时间过得得这件事变哟高路大你闹那的嘛因为等这个咋到了都得要巴里都过不然嘛阿奶没个咋奶母半路阿过去为啥地个嘞追个咋样啊？哥，对不得那把的，他被没没赚钱么？追被沿路的没几拉的，大哥你个，我是地哥，追个咋不成功来的？我是地嘞，没人被来么不？追个咋的，请个傻逼，我是地凶了那边，他被没傻逼个咋给的？追个爷的那阿龙送凶到被没傻个咋给的？闹说都迷都你闹的，都过都到么个？闹说东那也没呀，都把地哥把狼追一片顶个咋来的？阿龙凶到给的？半路你闹那个闹上困一比我当初来的他呢都如果变了 baby 闹上都会给他不时间来的都如果男人兄弟的面阿龙亚美兄弟呢都是面美的过年龄看亚美不而你闹上送片不会骂嘞半路你闹了兄弟变的而你跟着妈阿表阿雷不会的小龙妈我是地哈看一边是你给的我是地哈阿情感下要来的提上你吧阿曼的亚特萨内南西拉耶提罗嘎吉比干奶的面阿亚瑞哈阿巴伊嘎巴路伊又比多吉面面的嘛像耶耍内太难给的。第六呢三年内嘎拉共同抓开的。三年内嘎拉共同抓的阿清的半路尼闹内杜巴迪哈阿杜的话是你给的。阿里闹杜鲁哈不因不瑞大爷南顿过抓要比多没某谈某送片来的。我是的哈不瑞大不因也得罗上先片抓的。比那个不认识的给撇多的到那个阿嘎斯亚撇拉的那个那个不认命的过继续亚比罗萨加迪瓦嘎暖天楼亚的杜巴迪嘎罗米比亚基也缺烟的物撇多了不等你罗高路你闹你哈当夜的亏嘛因为等马天下拉的不认得不认烟暖的过拉过家巴里哟不认得不认嘎高路的你闹你过带开东来摩托的半路你闹你过把口上多的德罗哈人都瑞过带开昂面给家的。东大哈都也没哈雷吉过连牛顶来打那位连牛顶在家的呢人都瑞登陆悄悄多的。不然不瑞大哈德罗西妈阿木坦里的你闹你哈大门路瑞没后背都也刚里面的包包来的。他叫德罗过不都来手臂阿就叫没面送上来打包。德罗也一片过家家的卡不瑞大不应该半路你闹你也带米过不路边呀昂上院呀没说啦你拉看米了随你带米呢闹松松片在查来的但么哈吉的姑姑阿面总是用来吧我如果不应该明白过你话来没不他妈高路大瑞西姑碰你的话不要来没这种没得呀等被他的带米过变爱不一一些些当说吧来没他被没带米过一一些些变没爱你我如果带开不一定是你的过来这种地址的呢是的人家一个不高买的高路大大瑞哥都若一起杀伤看见的崩山呢就透过杀伤不及大米边爱人什么屁呀巴布的不瑞大不应该而一路送片在差别了高路大瑞西哥但他们是落来的下子的么他被没高路大瑞哥那么看不半度瑞哥就都得比就都欧臭人欧臭他妈妈好半度瑞哥就都够得比都若欧臭第二来没事的就都个阿得偏老大的米姑让别没比奶母的。高路大你闹你个阿里路一地别是个表来的。半路你闹你个什么代价不他们搬家来的。都路路牛瑞哥哥家的现在陪呀哥弟呀个的为米搬家给的。
他们没高楼大瑞卡是比不上那边的人而是不过渐渐被我过地亚卡克里比来的。都过来啊咯过地来要是不会妈妈帮我来不不。古迪亚是那批啊哈都也是地罗瑞哥的拍过那边站的拍过咯都一站被没路来说的。东那个古迪亚那批啊哥一站被不过片来看来的。高楼大家咯古迪亚那批啊也是地罗瑞哥看来的。古迪亚那批啊哥东那也是也他哥毛年被不看来的。他那边是没看过阿龙一定片多家的。是在今的大哈是在林国旗的多家的。是在那代言一下个金马龙拉的一段不特为面积长嘛叮叮咚咚开的。那边某南极的天拉的带当面的窟窿叮当叮叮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 阿古路最近在开大哈，没撇的那个啥，慢慢的路也路绵密耶。他妹妹生了皮亚古迪亚哈，都阿爸个也对比阿姐比这家说嘞。都阿奶奶在开路拉皮不是，没在开路拉皮不是，是地的屋阿奶奶在问问呀，没当问是爷的。当问呀，在开你拉皮的面旮旯不拢，都嘛阿边没是屋嘞。他呢，到那来进来大比，都也离了几个对面在问问大嘞。都阿哥比那哈多米浪的路想都得的窟窿过都红都没闹带开前门大嘞。把他妈那带回阿比马咯半路你闹的哈高路大瑞哥带开东南南街嘞。他妹妹他个是不是自己三百四的嘞。第一比第一带回个变成了嘞。想都都哈把那拉比都都得对过变故面的路偏在那个嘞。带回是可能也没有你马咯。东那哈都也过弯弯高路内人塞没比高路过得偏偏来难个嘞。他呢高路到你脑里哈特别多杂了不。他妹妹你的腰哈时间的苦人嘛那边提醒你帮你个嘞。半路你脑哈都如果对了一点我打开呢。都个嘞半路你脑里呢都要去带开不困一道呢。半路你脑里来看来的。把他妈比那里带开的。带过嘛哪一帮都多没面杂个嘞。德罗哈暖烟暖路边边坦坦带开家的。脑松高路大哈边边坦坦坦压压比哦连家地松大巴里哦。高路是地瑞哈德罗也抗造内转格勒沙切波医院站内艾利亚马贝班度的斯坎提地的这文要大的。班度你闹阿乌耶阿乌哥抗片比哦都等到片来没波。他贝梅德罗哈都把地也打扰阿乌哥马云比哦抗片的开米耶。而你妈过地西多来看原本是等的窟窿哈不然的话没到龙多家的。而别跟谁呢地的爱令啊无地松压的一段阿龙谁没刚撇多家了不。实际大没撇给你阿古路阿撇松没有中压妈妈好不。半路你闹你哈嘞地路鸡妈拉的阿婆卡比赛压比妈都路也提难过变了压西来巴罗的雷鬼。阿古电视被妈嘎了爸爸面杂手的报名里边撇巴的心。特卡龙啊阿婆爷阿婆爷明个里爷哈小辈人的比如他的英里的库马尼坦给的。等下马肉面杂瑞要拉比爸爸瑞拉比爸爸瑞拉比小辈人够偏西来没阿婆爷阿婆爷该啥没没没给里够靠大压力没所谓哦黑在你穿拉给的。大半夜好等着爸爸面杂瑞来特别公家哟。阿婆爷亏给大半好路一路没压大招没能摸林人都去的拍过拍压力没路标的。他呢摸林人要到亏个林也去的拍过拍拍来巴黎哟。闹得你娘妈嘞没啥瑞卡爸爸瑞拉比爸爸瑞拉比小兵女够拍戏来没阿婆呢阿婆我够干啥没没没给你够靠大压力没路哦别呢。大半压他好拿招爸爸没啥瑞嘞特别够面哟。大半夜好等着爸爸面子里特别够那卡阿婆我搞了没地步。亏给大半好路一路没压来着母林爷都觉得拍过片片压力没路数边呢。大呢门南母林爷要多亏给你也觉得拍过片片来的。闹着你娘妈面子里要了边没。爸爸里拉比爸爸里拉比小辈女够片死来没阿婆那婆够该杀来没没没给你够靠大压力没的。大半夜好等着爸爸面子里来特别够面哟。阿婆我告诉大半夜好等着一米阿布母林那卡都去的拍过片压力没露宿的。他呢母林间要多亏个里也去的拍过片片来边哟。
Now the Nina ma means I retail labiani. Darling, how then, Papa Mizarile, Topi Bianio. A poor ogaro, Queen at Darling, how then, Elo Miabu, Molly Neca, Sukango Pepiale, main Lusurabo. Tane, Molly Jin Yoto, Quaking at Ugango Pepiali day. Now the Nina maro means I retail labiani. Papa Rilabi, shopping we go Piazzi Lime. A pony a pago Gaisaya Lime. Mimmy legal called by Yale made it. Papa means Ariha, Queen at Davanya Ugango Dudane, shopping we go Piazzi like day. A pony a pago, Gaisa like day. Mimmy a legal, a day day we call Dari. The Roya Ainsy Yau de car, Kaling a mashi day, a go chita like day. Means Ari de Yelsi, a go bobby or tuckers and loserabo. The Roha, now the Nina di Aini gay. Pajang Lesoro, Pavariha, Nigim my Ainiago. Mimming ega, or hingo yo valio. Adi etema, Ludi yaha, crazy the gong and yaw lalo, Mudango jalayare. Luziga, Pajang di yaw niale, Lumiro, Mimming ega le piopiare. Tane, Luziha, a tego crazy take a bio, Mimming eligo, ingo cotagere. Now the Nina, Minzariga, ego chabio, tokeza, lo bog like day. A go pin like de camaro, crazy ga conto labi, the rock gong logo, gaisa like dabo. Ta jang, a re a ting asabi, a cooti, papa minzari, she mini jarro babu de gue. A good in sepi magaro, do jang da, do miane, wimberly sore, bomi libe, chiparishi. The caronga, do jang da de yaha, shuare gane tola gay. Do ne a do bashi lade do rigaro, do rebebo. Duga, Dore go taint on yara, nizzy long and the yapy navy. Dojang daga, dojang to lie, ha, Wimberlue to a labby, so be, Wimberlue the gango, dreamy like loop, yosu like me. The gale, do ne Wimberlega, me man danny be losu yame. Dojang daha, nizzy mana die, dojang muyaga to la, Langu let the old old aloma, Wimberlue the gangne, jongso yame. The ne lemaho, the ye lemaho, yam yamadi, la bang miazwa londo. Dojang da ne Wimberlego, a matin in pinny me jarry. Dojang daga, naga, jaga dore ne a twat, di Wimberlega doll along my dudrinia. The main daga, that is in so in late the yan yabo. A long zone donly yabo. A cuga, nizzy yes, that so be, dre dollar yare a tea bay. Wimberlega, though old nation drevy light low light, she got usang doa lo doa, the car, though old naga light low light ne she lay she day. Dojang da a nene, below pita valley. Do you Wimberlue so red a ganga, Sam Bialida? Do old Nauga the cow gow lineida? Do we go kin to any loo wepi me? My dream me yamane I loo wepi yame. Do yami yadamia, two jani eh? Wimberlue yet than yours in loop your yam mabe, loosubi, since I'm meetable. Wimberlue suraga, janjo de the wa, do suraga, use in any time as she do. A cool loom you, nizzy need and touch a maguala lineida, nene no not than yours in maho woo so be, do it all the yave. Dojang daga, di Wimberlue ha, dore abo yamma bubu, shan du mohobu so be, Wimberlue abo, the nade cha amyenzi ni lare. Duga rao, dore go, a nigga ting jang song shong ni ba yo lare. Di lo ne, jabang la bang miazwa, jolong pietangi ebi, the nido a kamaro. Dojang daha, joga ne, nyuji go doya bu gaysa shi lagere. Gaysa ka, du go rang go ja uzang vio sang yamma, bizi nai me gaysa amyu asa. Dido, Mujigo, Diaro Mabo. Dojang daga. Dore, Dinima, Padu Tinjang be male, so be, Nizinira, few men and nibe. Dore go, Jaregane, Tinjang be and Yago Cosan Lare. Bido, Bongmane and nibe. Do alone Lankula ma, Wimberlegale like Balare. Dore nation do be robo. Dido, Dojang daga. Dinido, Wimberlegigo be, Ago Atabu Yamabe, Lusum here like be. Mujiga bianabi, nga dorego nga sella tinjang mu sin yashi la maba lo dosa like day. Tajan, tinjang lishi and yago yashi biane, dojang daha, Wimberlego a cake at zilai day. Wimberleha, karan yedriga lobe, do o ye bima, kaldo kabi and doala shine. Do o go, a ta and now shedim a pupil la zibu, she o magua song shong nide hemo. Tane, dojang dale, Wimberlego, gay, nga dorme Wimberle so be, pure so de hem mu ya biare. Karan yedrigaro, nga nigo nigan the rugo tinjau nane. Dine o matinjau nane mu, dine minga go guniba. Mene nga, shabang la bang du shini jaro, de yao zang de yao nale bida the boba bida. Me and bo, nga yon zibare. Gay,
ငါတို့တွေကိုငါမရှိတော့ငါကိုစားထိန်ချောင်ပြီငါစိတ်ချထားခဲ့မယ်လို့ပြောလိုက်တာပေါ့ဝင်းပလွေကတော့တိုးချောင်းသားကိုငုံငူကြီးကြည်နေတယ်တိုးချောင်းသားဟာဝင်းပလွေအပားကနေခြာကနေလှည့်ထွက်သွားတယ်တိုးတွေကသူတို့ကိုထိန်ချောင်းနဲ့တိုးချောင်းသားကိုဂယုမပြူမိကြဘူးဝင်းပလွေတယောက်ပဲတိုးချောင်းသားကိုဂယုပြူစွာရှိနေခဲ့တယ်တိုးချောင်းသားထွက်သွားရာကိုလိုက်လံကြည့်ရှုရင်းနဲ့ကြံရင်ခဲ့တာပေါ့ညနေဆောင်နေဆောင်တဲ့အချိန်မှာတော့တိုးချောင်းသားဟာမြို့ကြီးကနေမောကြီးပန်းကြီးနဲ့ပြန်ရောက်လာတယ်တိုးတွေကိုထိန်ချောင်းလေးရှိရဲ့နေရာကိုပြန်လည်ရောက်ရှိလာတော့ထိန်ချောင်းနေကြနေရမှာတိုးတွေကိုတကောင်းမှမတွေ့မမြင်ရတော့ဘူးတွေးဆက်တွေးကွက်တွေကမမြင်ဝတ်စရာအိုင်ထုံးနေပြီးအမွေအမြင်တွေလည်းဘလတ်ဘွားဖြစ်နေတယ်အယိုးကျိုးတွေအကျိုးကျေးတွေကလည်းအဆုတ်အပုံဖြစ်နေတာကိုတွေ့လိုက်ရတယ်ရက်ဆက်ကြံကြုတ်တဲ့သဘောတဘာဝရှိသူအပေါ်အလွဲယုံကြည်စိတ်ချမှုဟာမကောင်းသောအခြေအနေကိုသာနောက်ဆုံးတားဆိုပြီးတော့ရောက်ရှိတတ်ပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။